Tarot Miro Alo Minglava, Tigne Nogobato, Netaiton Apibo Piat Kinga, the Zoom application line, no? Tama just Pide, Lujimatuya Vimele, Ataline, Yokaline Bono, Janet Yamita Hara Pueguinare, Taito Papi Guinar, Piat Kiaro, Peromso, Tu Nilanga, Miera, Shide, no? Shide. ဖျားခင်နီလန်ပိတ်ထားလို့မရဘူးလောကီနီလန်ကတော့တားဆီးလေးတွေအများကြီးရှိကြပြီမယ်လေဖျားခင်ကလိုအပ်ရင်လိုအပ်တယ်လို့เนาะသူရဲ့တိုးတော်စုကိုကောင်းကြီးပြီးတယ်ကျွေးမွေးတယ်မာစားတယ်ဒီနေ့တော့အခြေပြုကျမ်းပိုက်ကလေးကိုဂလာတိခန်းကြီး3 sorry ဂလာတိခန်းကြီး4အငယ်30နဲ့31ကလေးကိုဖတ်ပြီးတော့တို့ရီနှုတ်ကပတ်တော်လေးကိုဆင်ခြင်ရအောင်လို့ဂလာတိခန်းကြီး4ငယ်30နဲ့31ကိုဖတ်ကြည့်အောင်အဖေတို့စံစာလာသမီးခုကကျော်မနဲ့သူဤသားကိုမြင်ထုတ်တော့ကျော်မဤသားသည်ကျော်မမဟုတ်တော့မိမဤသားနှင့်အတူအမွေမခံရဟုလာသည်ယခုတွင်ညီအကိုတို့ငါတို့သည်ကျော်မဤသားမဟုတ်ကျော်မမဟုတ်တော့မိမဤသားဖြစ်ကြ၏ကျော်မနဲ့သူ့ရဲ့သားကိုနှင်ထုတ်ခိုင်းပါတယ်ဒီအဖြစ်ပြက်လေးအားလုံးကြည်ပြီးသားကြားဘူးပြီးသားအဖြစ်ပြက်လေးပါပဲเนาะဒီအာဗြဟံနဲ့ဆာရာတို့မှာဘုရားသခင်ဂတိတော်ခံစားရတယ်ဒါပေမဲ့ဂတိတော်မပြည့်စုံခင်စัจ जा လေးမှာပေါ့ဆာရာရဲ့အကြံပေးချက်ဆာရာရဲ့ဒီ own idea လေးနဲ့သူတို့ကျော်မကိုအာဗြဟံသိမ့်ပိုက်လိုက်တဲ့အခါမှာဣရှမေလဆိုတာမွေးလာပါတယ်နော်ဒါပေမဲ့အဲ့ဣရှမေလနဲ့ဂတိတော်အပြင်ရတဲ့ဣဇက်နဲ့ကအတူတူပေါင်းပြီးတော့အမွေခံလို့မရဘူးလေဂတိတော်အပြင်ရတဲ့သားနဲ့နော်ဇာတိကြောင့်ရတဲ့သားနဲ့ကအတူတူကအမွေခံလို့မရဘူးအဲ့တော့ဘာလို့ခိုင်းလဲဆိုတော့ကျွန်းမနဲ့သူ့ရဲ့သားကိုနှင်ထုတ်လိုက်ပါမောင်းထုတ်ဖို့လိုတယ်နှင်ထုတ်ဖို့လိုတယ်နော်ဘာဖြစ်လို့နှင်ထုတ်ရတယ်လဲဆိုတော့ဂတိတော်ရဲ့အကျိုးကျေးဇူးဂတိတော်အပြင်ဖျားပြင်ဆင်ပေးထားတဲ့ဝိညာဉ်ရပိုင်ခွင့်ဆိုတဲ့အမွေနော်ဝိညာဉ်ရနဲ့ပတ်သက်တဲ့ဆုလက်ဝိညာဉ်ရပတ်သက်တဲ့အခွင့်အရေးကောင်းကြီးမင်္ဂလာတွေကခံစားဖို့ဖျားပြင်ဆင်ပေးထားပြီမယ်အနှောက်အယှက်အတားဆီးဖြစ်နေတာကဒီကျွန်းမနဲ့သူ့ရဲ့သားဆိုတာဘာလဲဆိုတော့လောကီနီလန်ပါပဲနော်ဆာရာရဲ့လောကီနီလန်ဖြစ်တဲ့ကျွန်းမနဲ့သူ့ရဲ့သားဆိုတာအဲ့တော့ဒရေဘဝအသက်တာထဲမှာလဲလောကီနီလန်လောကီ own idea လေးတွေဟဟလားနော်ကိုယ့်ရဲ့စိတ်အလိုလိုက်တဲ့အရာလေးတွေကဂတိတော်အမွေခံစားဖို့ရန်တော့အတားအဆီးဖြစ်နေတယ်ဆိုတော့ပြောချင်တယ်လေဒါကြောင့်ဒီနေ့ကျွန်းမနဲ့သူ့ရဲ့သားနှင်ထုတ်ဖို့တို့ရဲ့ life ထဲမှာစိတ်လိုလိုက်ခဲ့တဲ့အရာအများကြီးရှိတယ်နော်ကိုယ် own idea နဲ့ဖြစ်ရှင်တာ logi နီလန်းနဲ့ပဲကိုယ့်ရဲ့ life ကိုစီးချေခဲ့တဲ့အခြေအနေလေးတွေမှာနော်တက်တည်ပေါ်နေမှာပါပဲကိုယ်စာတိနဲ့ရွေးချယ်တာကိုယ်စာတိနဲ့နော်လှုပ်ဆောင်လိုက်တဲ့အရာလေးတွေဟာဝမ်းနေရတယ်စိတ်ဖိစီးမှုလေးတွေအများကြီးရင်ဆိုင်ကြောဖြတ်ခဲ့ရတယ်ဆိုတော့အားလုံးလည်းသိတယ်အဲ့တော့ဇာတိစိတ်လိုလိုက်တဲ့အရာတချို့တွေလည်းပြောတယ်ဇာတိလိုလဲလိုက်ခြင်းနဲ့ဝိညာဉ်အရာမှာလဲနော်ဘုရားအသုံးလဲခံခြင်းနဲ့ဘုရားအသုံးလဲခံခြင်းနဲ့ဇာတိလိုလဲလိုက်နှစ်ခုလုံးလို့မရအောင်ဒါတို့တွေဝိညာဉ်ကြီးကိုတွေဘုရားနဲ့အစီခံဘုရားကိုအစီခံနေကြတဲ့တို့တွေမိတ်ဆွေတွေတငယ်ချင်းတွေထဲမှာနော်ဒီလိုပြောခဲ့တဲ့စကားတွေရှိခဲ့တယ်အော်စိတ်လိုလဲလိုက်မယ်ဝိညာဉ်တော်ရဲ့အလိုလဲလိုက်မယ်လုံးလို့မရအောင်နှစ်ခုလုံးလို့မရအောင်နော်အဲ့တော့ဘာလို့မလားလဲဆိုတော့တို့ရဲ့လောက်ကိုလောက်ရမယ့်အရာဘာလဲဆိုတော့ကျွန်းမနဲ့သူ့ရဲ့သားကိုနှင်ထုတ်ရမှာဟုတ်တယ်နော်ဆိုတော့စာတိစိတ်လိုလိုက်တာလေးတွေတက်မဲ့ချင်းလေးတွေနော်ဖျားနီလန်းနဲ့မသွားဘဲနဲ့လောကီနီလန်းနဲ့အသက်ရှင်ခဲ့တဲ့အရာလေးတွေကတို့ဖယ်ရှားမယ်ဖယ်ရှားရမယ်ဆိုတော့တို့တွေနားလေရတယ်နော်အဲ့ဒါနဲ့တွဲပြီးတော့ဒီယောမခန်းကြီး6နော်အငယ်7နဲ့73လေးနဲ့တွဲပြီးဖတ်ခြင်းနဲ့အဲ့ဒါလေးနဲ့တွဲပြီးတော့ဖတ်ရင်
စာတိစိတ်လိုလိုက်တဲ့အရာကျွန်မနဲ့သူ့ရဲ့တောင်နေရာပေးထားရင်ဘလောက် effect ဖြစ်လဲဘလောက်အကျိုးเนาะဆိုးတယ်လဲဆိုတဲ့အရာလေးတွေဒီမှာတွေ့ရတယ်။သမီးနည်းနည်းဖတ်ပြပါဦးဒီမတ်တက်ရက်ဖတ်နော်ဟိုကထိုင်ဖတ်ရင်ဝေးတယ် မမချ ရှိတော့ ဟုတ် ယောမ6စနစ်73 ထို့ကြောင့်ပင်တို့ဤတည်တတ်သောကိုယ်ခန္ဓာဤတတ်မှတ်ခြင်းအလိုကိုလိုက်ရသည့်တိုင်အောင်အဖြစ်တရားသည်ထိုကိုယ်ခန္ဓာဤထိုကိုယ်ခန္ဓာ၌အစိုးမရစေနှင့်ပင်တို့ဤကိုအင်္ဂါများကိုဒီစရိုက်လက်နက်ဖြစ်စေ၍အဖြစ်တရားအားမဆက်ကြနှင့်ဒီကျမ်းမှထမြောက်၍အသက်ရှင်သောသူကဲ့သို့ဘုရားသခင်အားကိုဆက်ကြလော တင်တို့ဤတေတတ်သောကိုယ်ခန္ဓာဤအလိုသို့လိုက်ရသည့်တိုင်အောင်အပြစ်တရားကိုမဆက်နဲ့နော်ဆိုတော့စိတ်အလိုလိုက်တဲ့အရာလေးတွေဟာဒီတက်မဲ့တဲ့အရာလေးတွေဟာတဲ့နော်အပြစ်တရားကိုစက္ကန့်နေတဲ့အသက်တာပေါ့ပြစ်တရားရဲ့အသုံးခံရတာတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသုံးတာမဟုတ်စာတန်သုံးတာအပြစ်တရားမဆက်ကြနဲ့နော်ဆိုတော့တေခြင်းမှာထမြောက်တဲ့သူကဲ့သို့ဘုရားသခင်ကိုဆက်ပါလို့ပြောတာဆိုတော့ရွေးချယ်ရတယ်ဘုရားသခင်အသုံးခံပါလားစာတန်အသုံးခံပါလားစိတ်လိုလိုက်ရင်တော့စာတန်ကသုံးတယ်နော်တခါကျရင်လူတွေကမခွဲတတ်ဘူးဘုရားသုံးတာလားစာတန်သုံးတာလားဆိုတာမသိဘူးတကယ်တော့စိတ်လိုလိုက်နေတဲ့သူတယောက်ကဘုရားသုံးစရာအကြောင်းမရှိသုံးလို့လည်းမရအောင်နောက်အပြစ်တရားကိုရဲ့နော်အပြစ်တီစိတ်အလိုလိုက်ရသည့်တိုင်နော်မိမိတည်တတ်သောကိုယ်ခန္ဓာဤအလိုတို့လိုက်ရသည့်တိုင်အောင်အပြစ်တရားအကိုမဆက်နေဆိုတော့ကိုကအပြစ်တရားရဲ့တစားလက်နဲ့နော်လက်နဲ့တစားဖြစ်သွားတာအဲ့ဒါစာတန်သုံးတာအဲ့တော့အရေးကြီးတာပါလေဆိုတော့တို့တွေထဲမှာရှိတဲ့ဒီကျွမ်းမနဲ့သူ့ရဲ့တောင်းနှင်ထုတ်ဖို့ရှိတယ်နော်ဟာဂယာနဲ့ဣရှမေလဟုတ်လားဟာဂယာနဲ့ဟိဣရှမေလကခုနပြောပြီးဆာရာရဲ့လော်ဂီနီလန်ဖြစ်တယ်နော်အဲ့တော့တို့တွေ live ထဲမှာလဲနေရာပေးသလောက်ကျွမ်းမနဲ့သူ့ရဲ့တောင်းနေရာပေးသလောက် effect ဖြစ်တယ်အဲ့တော့ဒီတွေးဆောင်မှုကြီးလာမှာပဲတွေးဆောင်မှုကြီးလာမှာပဲခရီးတော့မပြည့်စုံသေးတဲ့အချိန်ကာလမှာတော့လူကဟိုလိုလုပ်ကြည့်ဒီလိုလုပ်ကြည့်ပေါ့နော်ဒီလိုဖြစ်မလားဟိုလိုဖြစ်မလားဆိုတော့နီလန်းလေးတွေကဝင်လာတာ哦ဒီလိုဆိုဒီလိုလုပ်မယ်ဟိုလိုဆိုတော့ဒီကိုယ့်ရဲ့ own idea လေးတွေဝင်လာတာနဲ့အဲ့ဒါကစာတန်သုံးသွားတာပဲတကယ်တော့သိချင်းမှထားမြောက်တဲ့သူကဲ့သို့တဲ့နော်ကိုယ်ခန္ဓာစိတ်ဝိညာဉ်ဘုရားသခင်ကိုဆက်တာဖို့ဆိုဘုရားသုံးလို့ရတယ်သူဖြစ်ဖို့ဘုရားသခင်ရည်ရွယ်ပြီးမြဲနော်စိတ်လိုလိုက်ရင်နော်စာရမယ်သုံးနေအဲ့တော့အဓိကကျွန်တော်တို့ဘာလို့ရမှာလဲကျွမ်းမနဲ့သူ့ရဲ့တောင်းနှင်ထုတ်ပလိုက်ရမယ် live ထဲမှာနော်ဒါအမြဲတမ်းအဓိကကြတဲ့အရာပဲအမြဲတမ်းယုံကြည်သူတိုင်းတတိပြုရမယ့်အရာဖြစ်တယ်ခုနပြောလို့စိတ်လိုလိုက်ခြင်းဟာနေရာပေးသလောက် तू ကနေရာယူတယ်အတီးပြက်စီတယ်ဝမ်းနေခြင်းတွေဖြည့်ဆည်းမှုတွေဘာလို့ဂတိတော်နဲ့ရတဲ့သားနဲ့နော်ဇာတိကြောင့်ရတဲ့သားနဲ့အတူတကွအမွေခံလို့မရအောင်ပေါင်းလို့မရအောင်ဆိုတော့အများကြီးဂတိတော်နဲ့သွားတဲ့သူအမြဲအနှောက်အယှက်တားဆီးဖြစ်စီတယ်ဒီစိတ်လိုလိုက်တဲ့အရာလောကီနီလန်လောကီစနစ်နော်တိတော့တိပါတယ်နော်အားလုံးကလေဟိုဒီဘာလဲလောကီပုံတံမဆောင်ချားနဲ့ဟာဒီကျမ်းပိုက်တွေပါလေတိနေရပဲတိုးတော်လေကျမ်းပိုက်ကကျမ်းပိုက်ပါပဲเนาะအသက်တာထဲမှာပဲတခြားစီတက်စီဖြစ်နေတာပေါ့ဆိုတော့ဘယ်လို apply လုပ်အောင်လဲမသိတာလည်းရှိမှာပေါ့เนาะအဓိကတော့စိတ်လိုလိုက်တဲ့အရာတို့တွေဖယ်ရှားမယ်ဆိုတော့နံပါတ်1နားလဲသွားပြီဖယ်ရှားဖို့အတွက်เนาะဘုရားသခင်အတို့တွေကိုဘယ်လိုပြင်ဆင်ထားသလဲပထမတစ်ခုကတော့ဒီ wrong side เนาะwrong side နဲ့ right side နှစ်ခု
လက်တွေ့ဘယ်လိုလုပ်မလဲဆိုတာလေးကိုဆရာဝင်းကကြည့်တယ်ပထမတစ်ခုက wrong side နဲ့ခေါင်းစဉ်လေးပြောမယ်နော်ဒီနှုတ်ကပတ်တော်သင်ခန်းစာလေးအတွက်ဆရာခေါင်းစဉ်ပြီးမှဖြစ်မှာဘာလို့လဲဆိုတော့ဟိုမှာ YouTube မှာခေါင်းစဉ်ပြီးရမှာအဲ့တော့ the witness of Holy Spirit in spiritual heritage ဆိုတော့ဝိညာဉ်ရပိုင်ခွင့်တဲမှာတရှင်သောဝိညာဉ်တော်ဤမာစာမှုတတိဝိညာဉ်ရပိုင်ခွင့်လို့ဆရာပြန်ပါတယ်အမွေပေါ့ heritage ဒါမဲ့လောကနဲ့ပတ်သက်တဲ့အရာနဲ့ရောမှာဆိုလို့ယုံကြည်သူဟာကောင်းကင်နဲ့ဆက်ဆိုင်တဲ့အကျိုးမျှော်ဖို့နော်ဝိညာဉ်ရေးနဲ့ပတ်သက်တဲ့အခွင့်အရေးတွေဝိညာဉ်ရေးနဲ့ပတ်သက်တဲ့ဘုရားသခင်အကြံအစီတွေဘုရားသခင်ထားရဘုရားသခင်ပေးမဲ့ရပိုင်ခွင့်ရယူရမယ်အခွင့်အရေးတွေရှိတယ်ဘုရားပေးမဲ့ဒီဝိညာဉ်ရေးနဲ့ပတ်သက်တဲ့အဲ့ဒီအရာလေးတွေဟာတို့ဒီနေ့ရယူဖို့နော်ဒါကြောင့်မလို့ဝိညာဉ်ရပိုင်ခွင့်ထဲမှာရှိတော့တန်ရှင်သောဝိညာဉ်တော်ဤမာစာမှုတတိတန်ရှင်သောဝိညာဉ်တော်ဤမာစာမှုတတိကိုတို့တွေကိုပြီးထားတာလေဆိုတော့ဝိညာဉ်တော်ရဲ့မာစာမှုတတိနဲ့ပဲတို့တွေကဝိညာဉ်ရပိုင်ခွင့်လေးတစ်ခုပြီးတစ်ခုရယူပြီးတော့နော်ဘုရားသခင်ပေးမဲ့ဂတိတော်အမွေကိုတို့တွေကပြည့်စုံနော်ပြည့်စုံဖတ်ဆုပ်ရတာဖြစ်တယ်အဲ့ဒီခေါင်းစဉ်လေးအောက်ထဲမှာပထမ facts လေးရတော့နော်ခုန wrong side အနေနဲ့ဗာလဲဆိုတော့ resist the temptation of self deception resist the temptation of self deception ဆိုတော့ဇာတိလှည့်စားမှုဖြစ်စေသောသွေးဆောင်မှုကိုခုခံတွန်းလှန်ခြင်းလို့ခေါင်းစဉ်လေးပြောလို့ရတယ်ဆိုတော့စာရန်ကလည်းသွေးဆောင်တယ်စာရန်သွေးဆောင်မှုထဲမှာတို့ရဘာဖြစ်လဲဆိုတော့ဇာတိရဲ့လှည့်စားမှုကိုလှည့်စားမိတယ်ကိုတော့ဟုတ်နေတာပဲပေါ့နော်ဒါပေမဲ့လှည့်စားပြီးတော့အဖြစ်သွေးဆောင်မှုတွေကိုကြာလို့ကြာမှမသိတဲ့အခြေအနေစာရန်ကတော့သွေးဆောင်ပါပဲဟိုအာဗြဟံတို့လက်ထက်ကအမျိုးမျိုးသွေးဆောင်ခဲ့တယ်သွေးဆောင်ခဲ့တဲ့အတိုင်းပဲသူတို့လည်းဟလာဣရှမီလာနဲ့နော်ဟာဂယာနဲ့ဣရှမီလာကိုမောင်းထုတ်ခိုင်းတာဟုတ်နော်ဒီနေ့လေတို့တွေကဒီနေ့စာတန်းသွေးဆောင်မှုတွေကိုတို့ resist မလုပ်လို့မရဘူး resistant ရှိရမယ်နော်တို့တွေခုခံအင်အားမရှိတော့ယောဂပိုးတွေပေါ့နော်ခုခံအင်အားရှိမှနော်ယောဂပိုးတွေတွန်းလှန်နိုင်ပါလေဒီချိန်ကာလမှာဆိုနော်ယောဂပိုးတွေရမ်းများတယ်မလားဒါတော့ physical resistant ရော spiritual resistant ရောဟာလားရှိဖို့လိုနေတာမလားအဲ့တော့ resist the evil way ပေါ့နော် evil influence resist the devil အထူးသဖြင့်တော့ resist the temptation အကြောင်းဒီနေ့ပြောချင်တယ်အပြစ်သွေးဆောင်မှုနော်အဲ့အပြစ်သွေးဆောင်မှုကဘာဖြစ်လဲစီလဲဆိုတော့ self deception ကိုဇာတိကိုလှည့်စားမှုဖြစ်စေတယ်အဲ့ဒါက wrong side အနေနဲ့နော်ဆရာပြောချင်တယ်ကျမ်းပိုက်ကလေးကတော့ဟေဘရဲခန်းကြီး3အငယ်73 14ကိုဖတ်ကြည့်အောင်ဟေဘရဲခန်းကြီး3အငယ်73 14ဒုစရိုက်ဤလှည့်ဖျားခြင်းအဖြစ်သင်တို့စိတ်နှလုံးမခိုင်မာစေခြင်းကယနေ့ဟူ၍ခေါ်ဝေါ်သောအချိန်နေ့တိုင်းအစဉ်အချင်းတယောက်ကိုတယောက်တိုက်တွန်းလို့ဆိုကြလော့ငါတို့ဒီစိတ်ဆွဲလန်းခြင်းကိုအစာပြုတကယ်သို့အဆုံးတိုင်အောင်ကြည်ကြည်နှင့်ခရစ်တော်နှင့်ဆက်ဆံသူဖြစ်ကြ၏ရှေ့ပိုင်းလေးမှာစနစ်လောက်မှကြည့်မယ်ဆိုရင်သင်တို့ဒီတဲ့ဘုရားသခင်ထံမှထွက်သွားသောအဖြစ်မယုံကြည်တတ်ဆိုးညစ်သောစိတ်လုံးမရှိစေခြင်းကတတိပြုကြလောနော်စိတ်လုံးခိုင်မာမှုအဖြစ်စိတ်လုံးခိုင်မာမှုအဖြစ်နော်ဘုရားသခင်ရဲ့ထံရွေးလျော့သွားတာစိတ်လုံးခိုင်မာကြောသွားတာအဲ့တော့ဘုရားသခင်စီကထွက်တယ်ဆိုတာအပြင်ဘက်ထွက်တာမဟုတ်ဘူးအတွင်းကထွက်သွားတာသင်တို့ဒီဘုရားသခင်ထံမှာထွက်သွားသောအဖြစ်မယုံကြည်တတ်ဆိုတာဆိုတော့လူကတော့လေအပြင်မှာဘုရားကျောင်းမှာရှိခြင်းရှိမယ်ပေါ့နော်ဝတ်ပြုတဲ့ကိုးကွယ်တဲ့နေရာမှာရှိကောင်းရှိနိုင်တယ်အဲ့တော့အပြင်ဘက်မှာတော့ကြည့်ရင်ဘုရားအလုပ်လုပ်နေတယ်လို့ပဲဖြစ်နိုင်တယ်ဒါပေမဲ့အတွင်းထဲကထွက်သွားတာ
အတွင်းလေးကဖះနဲ့ကင်းကွာသွားတဲ့အသက်တာမယုံကြည်တတ်ဆိုတော့ယုံကြည်ခြင်းတန်တရားစီကလေးဝင်လာတာပေါ့နော်မယုံကြည်တော့ဘူးလေဖះပေါ်မှာဂတိတော်ပေါ်မှာယုံကြည်စိတ်ချမှုဆိုတာတဖြည်းဖြည်းရွေးလျော်လာတယ်ဆိုတော့ဆိုးညစ်သောစိတ်နှလုံးဆိုတော့ဆိုးညစ်တဲ့စိတ်နှလုံးဖြစ်သွားရောယုံကြည်မှုအားနည်းတာနဲ့ဆိုးညစ်တဲ့စိတ်နှလုံးထဲမှာစိတ်လုံးဆိုးညစ်မှုကြီးပေါ့စိတ်လုံးဆိုးညစ်တဲ့အခါကျတော့လေပြောတဲ့စကားတွေကလည်းစိတ်လုံးပြည့်ရှိတဲ့အတိုင်းနှုတ်ကထွက်တယ်ဆိုတော့ပြောသမျှလည်းအကုန်လုံးအဆိုးတွေပဲထွက်တော့တာပေါ့နော်ကိုလူမကောင်းဒီလူမကောင်းပေါ့နော်မကောင်းတာပဲပါဇက်ကထွက်တော့တာအဲ့ဒါစိတ်လုံးဆိုးညစ်ဖះနဲ့ကင်းကွာလို့နော်အတွင်းနဲ့ထွက်တာဖះစီကအပြစ်မဟုတ်ဘူးထွက်သွားတယ်ပြီးတော့မှဘာဖြစ်လာလဲဆိုဆိုးညစ်တဲ့စိတ်လုံးကကြာနေလို့ရှိရင်ခိုင်မာသွားတယ်ခိုင်မာသောစိတ်လုံးမရှိစေခြင်းကတတိပြုပါနောက်ဆုံးလေးမှာနော်အငယ်14မှာသင်တို့ဒီဗျာဒိတ်တော်ကိုကြားရတယ်ဖြစ်တဲ့ကြားရသည်ဖြစ်ပြီးခိုင်မာသောစိတ်လုံးမရှိစေနဲ့လို့ပြောထားတာစိတ်လုံးခိုင်မာမှုစိတ်လုံးမာကျောလာတယ်ခိုင်မာလာတဲ့အခါကျတော့တယောက်နဲ့တယောက်ဝိညာဉ်ပံ့ပိုးမှုမဖြစ်စီတော့ပြောကျမ်းစာမှာတော့ပြောထားတယ်နော်ယနေ့ဟူ၍ခေါ်သောအချိန်နေ့တိုင်းအစဉ်တယောက်ကိုတယောက်တိုက်တွန်းဝေငှပါတယောက်တယောက်ဝိညာဉ်မိတ်တာဟာထဲမှာပံ့ပိုးမှုရှိဖို့ပြောတယ်ဝိညာဉ်မိတ်တာတော့မသွားလို့ဆိုသွားတယ်ဒါပေမဲ့ခိုင်မာတဲ့စိတ်လုံးနဲ့သွားတဲ့အခါကျတော့တယောက်နဲ့တယောက်ကထိခိုက်နာကျင်မှုဖြစ်တယောက်တယောက်အတင်မခံမှုပေါ့နော်စိတ်လုံးမှာကြောမှုဖြစ်တော့ဒီခံနိုင်မှုစိတ်မရှိနိုင်မှုပေါ့နော်အဲ့တော့တယောက်နဲ့တယောက်ကဝိညာဉ်ပံ့ပိုးမှုမဖြစ်ဖ ೇನೆ ဟလာငါအမားလဲနေငါလာမပြောနဲ့နေ့အမားလဲနော်မပြောဘူးဆိုတဲ့သဘောလေးပေါ့တယောက်တယောက်က spiritual support နော်တယောက်တယောက်ဝိညာဉ်ရေးမှာမေတ္တာဟာရဖြစ်ရမယ်အစားမေတ္တာမဖြစ်ဖ ೇನೆ ဟလာနာထိကြိုက်နာခြင်းမှုတွေဖြစ်စီတဲ့အနေထားလေးကဖះစီကထွက်သွားလို့ပဲဖះစီကထွက်တဲ့ကြောင့်စိတ်လုံးကမာကြောလာတယ်ဖះနဲ့ဝေးရင်ဝေးသလောက်စိတ်လုံးကမာလာတယ်နော်ဆိုတော့ဖះစီကထွက်သွားတာနဲ့သူစိတ်လုံးကခိုင်မာကြောပြီးတော့မှဝိညာဉ်အရာမှာလည်းတယောက်နဲ့တယောက်မိတ္တာဟာမဖြစ်တော့ဘူးနော်အဲ့တော့နောက်ဆုံးပိတ်ကလေးမှာသူကပြောတာသင်တို့ဒီယုံကြည်ခြင်းစိတ်ယုံကြည်တဲ့စိတ်နဲ့စိတ်ဆွဲလန်းမှုကိုအစပြုခဲ့တဲ့အတိုင်းအဆုံးတိုင်အောင်တည်ကြည်ပါဆိုတော့တည်ကြည်မှုဆိုတာရွေ့လျော်လာတယ်တည်ကြည်မှုမရှိတော့ဘူးပေါ့နော်အဲ့ဒီအရာလေးကဘာလို့သွေးဆောင်မှုတွေကျသွားတဲ့အသက်တာပါပဲစာတန်းသွေးဆောင်တယ်ကိုကိုလှည့်စားတယ်ကိုကိုတော့ဟုတ်နေလို့ခုနပြောတယ်ဟိုအထဲတွေကဘုရားသခင်ဆရာရွေးလျော်သွားပြီမယ်လေအပြင်ဘက်ကဘုရားကျောင်းသွားနေတယ်ဝိပုနေတယ်ဆေဘူးတပုတ်ပြီးနေတယ်စသဖြင့်ပေါ့နော်ဘုရားနဲ့ပတ်သက်တဲ့ကောင်းတာလေးတွေကိုခွန်အားနဲ့လုံးနိုင်နေတော့လေကိုလှည့်စားမှုဖြစ်နေတာမဆိုးသေးပါဘူးပေါ့နော်ဆိုတော့ကိုလည်းကိုကစင်ကြီးပေးတာပေါ့ငါဘာလုပ်နိုင်သေးတယ်ဘာပေးကမ်းနိုင်တယ်ဘာလုပ်နိုင်တယ်ပေါ့နော်တကယ်ထဲကဘုရားသခင်နဲ့ရွေးလျော်သွားတာဘယ်သူမှမသိဘူးအဲ့တော့ရွေးလျော်မှုကစိတ်လုံးခိုင်မာစေတယ်စိတ်လုံးခိုင်မာမှုကတယောက်တယောက်ထိခိုက်နာခြင်းစေတယ်ဝိညာဉ်မိတ္တာဟာရနဲ့တယောက်နဲ့တယောက်ပံ့ပိုးဖို့နော်တယောက်တယောက်အချင်းချင်းပံ့ပိုးဖို့အချင်းချင်းဖေးမဖို့အချင်းချင်းရိုင်းပင်းဖို့အချင်းချင်းကူညီဖို့ကြည့်ရှုဖို့ဆိုတာအဝေးကြီးမှာဖြစ်သွားတယ်အဲ့ဘာစိတ်လုံးလှည့်စားမှုဖြစ်တာစိတ်လုံးလှည့်စားမှုဖြစ်တာဒါကြောင့် तू ကဗျာဒိတ်တော်ကြားရတယ်ဆိုလို့ရှိရင်တဲ့ခိုင်မာတဲ့စိတ်လုံးမရှိဒီနေ့ဗျာဒိတ်တော်ဗျာဒိတ်ဆိုတာဘုရားရဲ့ဖွင့်ပြမှု revelation ဒီနေ့ဘုရားရဲ့နှိုးဆော်မှုတို့တွေကြားနေရတယ်ဒီနေ့ဘုရားသခင်ကတို့တွေကိုနှိုးဆော်တယ်နှိုးဆော်တဲ့အခါမှာတို့တွေနားလည်လာတယ်နားလည်တယ်ဆိုရင်စိတ်လုံးခိုင်မာမှုမရှိစေဘူးဘာလို့အောင်လဲဆိုတော့နော်အချင်းချင်းတယောက်နဲ့တယောက်တိုက်တွန်းနှိုးဆော်မှုလေးတွေကိုနားထောင်မှုလို့ရတယ်နှုတ်ကပတ်တော်နားထောင်မှုလို့ရတယ်နော်နှုတ်ကပတ်တော်မကြားဘဲနဲ့လူကဘရောမှစိတ်လုံးကမပြောင်းဘူး renew လုပ်ပြီးလို့မရအသစ်ပြုတ်ပြင်ပြီးလို့မရဒါကြောင့်နှုတ်ကပတ်တော်ကြားပြီးဆိုတော့ဘုရားနဲ့နီးကပ်ဖို့ဘုရားစီသွားဖို့နော်ကိုအားနေတယ်ဆိုတာသိရင်အဖြစ်ကိုဆေးကြောပြီးတော့နော်ဝင်ချတောင်းပန်ပြီးတော့ဘုရားနဲ့ပြန်လဲချင်းကပ်ဖို့တော့လိုတယ်ဒီအဓိကဘာလို့ရလဲဆိုတော့ resurrection power ထမြောက်ခြင်းတကူပဲကိုခွန်အားစွမ်းနေတော့ကိုမဖြစ်နိုင်ဘူးလေဘုရားပြီးတဲ့ခွန်အားနဲ့ပဲကြော်လွှားရတာဘုရားပြီးတဲ့ခွန်အားနဲ့ဆိုလူက
ရွေးလျော့ပြီဆိုလို့ရှင်ဒီလိုမိမိကိုမိမိလှည့်စားပြီးတော့နော်လှည့်စားပြီးတော့စိတ်လုံးမှာကြောတယ်အဆုံးတိုင်အောင်မတီကြည်ပဲနဲ့ရွေးလျော့မှုလေးတွေနဲ့နော်ကိုယ့်ရဲ့အသက်တာမှာဘုရားပြတဲ့ကောင်းကြီးမင်္ဂလာတွေဆုံးရှုံးနေတယ်ဝိညာဉ်အခွင့်အရေးတနည်းအားဖြင့်ပြောရင်ခုန spiritual heritage ဆိုတဲ့ဝိညာဉ်ရပိုင်ခွင့်အမွေနော်ဓမ္မအမွေဝိညာဉ်ရပိုင်ခွင့်တွေဆုံးရှုံးနေတယ်အတူတူပေါင်းပြီးမခံစားရအောင်နော်ဘုရားသခင်ရဲ့ဂတိတော်နဲ့ဆက်ဆိုင်တဲ့အမွေခံတွေဖြစ်တဲ့အခါမှာတဲ့နော်တို့တွေကဘုရားသခင်ပြင်ဆင်ပြီးတဲ့တာဝန်ယူမှုတည်ဂတိတော်ရဲ့အမွေကိုဝိညာဉ်တော်အားဖြင့်တို့တွေကိုပြင်ဆင်ပေးထားတယ်တန်ရှင်သောဝိညာဉ်ရဲ့ပံ့ပိုးမှုတွေကိုတို့တွေကိုမခံစားရတာစိတ်လုံးခိုင်းပါလို့ပဲဆိုတာလေပထမချက် wrong side နေနဲ့နားလေရတယ်လက်တွေ့ right side လေးအနေနဲ့ဗာပြောချင်တယ်ဆိုတော့လေနှစ်ကောခန်းကြီး၄အငယ်7ကိုဖတ်ကြည့်အောင်ဒါဝိညာဉ်တော်ရဲ့ညီမစားမှုကိုဘယ်လိုနည်းနဲ့ခံစားရလဲဆိုတာလေးကိုရေးထားပါတယ်ကောခန်းကြီးလေးရဲ့7အဘယ်သို့နည်းဟုမူကားယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ဤတည်တတ်သောကိုယ်ခန္ဓာ၌ထင်ရှားစေခြင်းမှာငါတို့သည်အသက်ရှင်စဉ်တွင်ယေရှုကြောင့်တည်ခြင်းလက်သို့အစဉ်အနံ့ခြင်းကိုခံရကြ၏ယေရှုရဲ့အသက်ရှင်ခြင်းကိုတို့တွေကိုယ်ခန္ဓာမှာပေါ်လွင်စေဖို့တဲ့တို့တွေကိုယ်ခန္ဓာမှာယေရှုရဲ့တည်တော်မူခြင်းကိုဆောင်ရမယ်ဆိုတော့ခရစ်တော်ရဲ့အသက်ရှင်ခြင်းတက်တရားတို့ရဲ့အသက်တာမှာပေါ်လွင်ခံစားရဖို့နော်ခံစားပြီးတော့ပေါ်လွင်စေဖို့ယေရှုရဲ့တည်တော်မူခြင်းကိုကိုယ်ခန္ဓာမှာဆောင်ရမယ်ဆိုဘာကိုပြောတာလဲတို့တွေကယေရှုတို့ရဲ့အပြစ်ကြွအတွက်အတိခံနဲ့ယုံလားယုံတယ်ထမြောက်တယ်ဆိုတော့ယုံလားယုံလေယုံနေဆိုရင်ယေရှုရဲ့အတိခံခြင်းကတို့ရဲ့အသက်တာထဲမှာဘယ်လိုဆောင်ရမှာလဲအပြစ်နဲ့ပတ်သက်တဲ့အရာမှာအသေးလို့တတ်မှတ်ရမယ်အပြစ်ကငါတို့လည်းမဆိုင်တော့ဘူးစိတ်အလိုလိုက်ဖို့မဟုတ်တော့ဘူးနော်ကိုယ်ဇာတိနီလန်းနဲ့ကိုယ်တက်မဲ့တဲ့အတိုင်းနော်ကိုယ်စိတ်အလိုလိုက်ဖို့မဟုတ်တော့ဘူးလောကီနီလန်းလောကီစနစ်လောကီရဲ့နော် own idea နဲ့တက်တော့အသက်ရှင်မဟုတ်တော့ဘူးအသေးလို့တတ်မှတ်လိုက်ရမှာသေတော့မသေဘူးနော်ဇာတိကတို့ရဲ့အသက်ထွက်သွားမှာပဲဇာတိဆိုတာသေမှာဒါပေမဲ့အသေးလို့တတ်မှတ်ပြီးတော့အပြစ်ကငါတို့မလုပ်ရတော့ဘူးအပြစ်နဲ့ငါတို့မဆိုင်တော့ဘူးခရစ်တော်နဲ့အတူ surrender လုပ်ပြီးခရစ်တော်နဲ့အတူအပြစ်ကိုအသေးလို့ငါတို့တတ်မှတ်လိုက်ပြီဆိုတဲ့အရာအဲ့လိုတတ်မှတ်ပြီးတော့နော်ဆက်ကပ်ထားရင်အပြစ်ကိုအသေးလို့တတ်မှတ်ထားရင်စာတန်လည်းသုံးလို့မရအောင်ဒုစရိုက်လက်နဲ့ဖြစ်เสียအကြောင်းမရှိအပြစ်ကိုမတတ်မှတ်တဲ့အတွက်ကြောင့်အပြစ်ကရှင်နေတဲ့အတွက်ကြောင့်စာတန်သုံးလို့ရတာအဲ့တော့အပြစ်လို့အသေးလို့တတ်မှတ်လိုက်ပြီတတ်မှတ်လိုက်ရင်ဘာဝင်လာလဲဆိုတော့ထမြောက်ခြင်းတကူ restoration power ဝင်လာတယ်နော်သခင်ခရစ်တော်ရဲ့ထမြောက်ခြင်းတကူကကိုမှထင်ရှားလာတယ်ဆိုတော့ဝိညာဉ်တော်ရဲ့မဆာမှုတက်တရားပေါ်လွင်လာတာပေါ့ဆိုတော့ကိုယ့်ရဲ့ဇာတိကိုအသေးလို့မတတ်မှတ်နိုင်မချင်းခရစ်တော်ရဲ့ထမြောက်ခြင်းတက်တရားတို့မခံစားရအောင်ဆိုတော့တေခြင်းနဲ့ထမြောက်ခြင်းတို့ကိုမှယူဆောင်ရမယ်တဲ့နော်တတ်မှတ်ထားမယ်ဆိုတော့အဲ့ဒီအရာလေးကတို့တနည်းအားဖြင့်ပြောရင်လေခရစ်တော်နဲ့အတူဝိညာဉ်ဖိုးခါပြီးတဲ့သဘောပါပဲဝိညာဉ်အရာမှာစီးရင်ခံရတဲ့အရာလေးတွေဝိညာဉ်အကျိုးအတွက်နော်အရှုံးခံရတာလေးတွေဝိညာဉ်ကျိုးအတွက်ဇာတိကိုဆွတ်လွတ်ရတာလေးတွေဇာတိအလိုကိုညှင်းပယ်ရတဲ့အရာလေးတွေအများကြီးရှိပါလိမ့်မယ်အဲ့ဒီအရာကနော်ဒီနေ့ခရစ်တော်ရဲ့ထမြောက်ခြင်းတကူဝိညာဉ်တော်ရဲ့မဆာမှုတက်တီကိုပေါ်လွင်စေတယ်ဆိုတာကိုနားလည်ရတယ်အဓိကတော့ကိုယ်ခွန်အားနဲ့ကိုမဖြစ်နိုင်ဘူးခရစ်တော်ရဲ့ထမြောက်ခြင်းကိုတိတော့တိတယ်ဟလားဟိုကျမ်းစာတင်လိုက်တဲ့အခါမှာတော့ဒါတွေကမလုပ်သင့်ဘူးဒါတွေမကောင်းဘူးကိုယ့်တက်တာမှာဘယ်လိုရှင်တန်ရမလဲနီးလန်းနေရပြီမယ်လက်တွေ့ apply လုပ်တဲ့အခါကျတော့ခက်တတ်တယ်လေဆိုတော့ဒိုရိခက်တာမပြောပါနဲ့တမန်တော်ရှင်ဘောလူတော်မှာယောမခုနှစ်မှာငါသည်ညိုညင်တော်သူပါတကားဤအသေးကောင်မှဘသူငါ့ကိုကဲလွှတ်လိမ့်မလဲဒီလောက်နော်ပြည့်ညတ်တရားနဲ့ပတ်သက်လို့ရင်အပြစ်တင်ခွင့်ကင်းတဲ့တမန်တော်ရှင်ဘောလူတော်မှာငါသည်ညိုညင်တော်သူပါတကားဤအသေးကောင်မှ
ငါ့ကိုဘယ်သူကဲလွတ်လိုက်မယ်သူ့ကိုယ်သူအားမရဘူး तू ကနော်ဒါပေမဲ့ယောမအခန်းကြီး၈ရောက်တော့မှအဖြေတွေ့သွားတယ်လေနော်ဝိညာဉ်တော်ရဲ့တရားကဆိုဝိညာဉ်တော်မပါလို့မရဘူးပရိညင်တရားသည့်ရဲ့ဟိုနီလန်ပရိညင်တရားသစ်ဆိုတာကတန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆောင်မှုပြောတာဝိညာဉ်တော်ရဲ့တရားသည်ခရစ်ယေရှုခရစ်နဲ့တည်၍ဝိညာဉ်တော်ဤတရားသည်ငါ့ကိုအပြစ်တရားလက်မှ၎င်းတည်ခြင်းတရားလက်မှ၎င်းငါ့ကိုကယ်နှုတ်တယ်ယောမရှိအငယ်2ရောက်လာတဲ့အခါကျတော့အဖြေတွေ့သွားတယ်ပထမတော့သူ့ကိုယ်သူပေါ့နော်ဟိုဇာတိစိတ်အလိုပဲလိုက်မိသွားတယ်ဟိုသိတယ်အတွင်းလူအပြင်ဘုရားသခင်အလိုလိုက်ခြင်းနဲ့ဒါပေမဲ့မလိုက်အထဲမှာရှိတဲ့အပြစ်တရားကသူ့ကိုဥဆောင်ပြီးတော့သူ့ကိုတည်ခြင်းတရားလက်ကိုအပ်တယ်ဆိုပြီးတော့မှသူတကယ်လက်တွေ့လုံးမိတဲ့အခါကျတော့အမှားတွေခဏခဏပြန်လုံးမိတယ်ကိုယ့်ကိုထိန်းလို့မရဘူးကိုလည်းအားမရဘူးညိုညင်နေသူဆိုပြီးသူတော့မှကိုယ့်ကိုအားမလို့အားမရဖြစ်တယ်လေဘလူရဲ့သဘာဝဒီလိုပါပဲနော် no one is perfect ဆိုတဲ့အခါမဟုတ်လားဘသူမှမစုံနိုင်ဘူးလေသို့တော့မစုံလင်မှန်းသိပြီနှုတ်ကပတ်တော်ကြားတယ်သိပြီနီလန်းပါလေယေရှုခရစ်၌တည်၍ဝိညာဉ်တော်ဤတရားသည်ဆိုဝိညာဉ်တော်ဤတရားဆို instruction နော်တန်ရှင်သောဝိညာဉ်ရဲ့လမ်းပြမှုဖွင့်ပြမှုနဲ့သွားဖို့လိုတယ်ယေရှုခရစ်၌တည်၍ stand ပေါ့နှုတ်ကပတ်တော်နဲ့ယက်တည်ဖို့လိုတာနှုတ်ကပတ်တော်ကြားပြီးသိတယ်ငါယက်တည်မယ်ဝိညာဉ်စန္ဒာလေးနဲ့နော် resurrection power ထားမြောက်ခြင်းတကိုးဆိုတာလေထူးထူးခြားခြားနော်ဟိုအပြင်ဘက်ကတက်တည်တွေကိုပြောချင်တာမဟုတ်အတွင်းထဲကနေပြီးတော့မှဖျားနဲ့ပတ်သက်တဲ့အရာမှာဦးစားပေးခြင်းလာတယ်ဖျားနဲ့ပတ်သက်တဲ့အရာကိုနာခံခြင်းနဲ့စန္ဒာလေးတွေပေါ်လာတယ်ဖျားစကားနားထောင်ခြင်းတယ်အဲ့ဒါအတွင်းထဲကနေဖျားပြုပြင်ပေးတဲ့စိတ်နှလုံးအခြေအနေကိုပြောတာ resurrection power ဆိုတာအများသောအားဖြင့် miracle တွေကိုလူတွေကအများသောအားဖြင့်စဉ်းစားမိတယ်နော်ဆိုတော့ miracle တွေလူတွေကဟိုမြင်နိုင်တဲ့သက်တွေကိုပဲလိုချင်တာပေါ့မြင်နိုင်တဲ့သက်တွေကတော့မြည်စမ်းတဲ့အချိန်မှာတော့ okay ပါတယ်ဒါပေမဲ့တို့တွေကယုံကြည်ပြီးလက်ခံပြီးမြည်စမ်းတဲ့သူမဟုတ်ဘူးညှိဝဲစီးကပ်နေတဲ့သူတွေဖြစ်တယ်နော်အမိပြုတ်တယ်သူတွေဖြစ်တယ်မြည်စမ်းတဲ့သက်တွေကိုတော့အသက်ရှင်လားမရှင်လားရှောက်စမ်းနေဘူးလည်းမဟုတ်တော့ဘူးယုံကြည်ပြီးပြီနော်ခရစ်တော်နဲ့တိုက်မြစ်ကြပြီအတီးတီးဖို့နော်တိုးပွားခြင်းရှိဖို့ဆက်ပြီးတော့တလန့်ရမှာဖြစ်တယ်လေနော်ဆိုတော့ miracle တွေကတော့မကောင်းလားကောင်းပါတယ်ဟိုယုံကြည်တဲ့သူတွေတက်တည်ရတာမှန်တယ်လူက physical needs ပဲလူကလိုဟိုစိတ်ဝင်စားတာနော် physical needs လောကနဲ့ပတ်သက်တဲ့ဟိုလားအရာလေးတွေအပြေလည်ဖို့ကြမ်းမာဖို့နော်ဟိုလောကီလိုအပ်ချက်ပြီးသွားလို့ရှင်လဲဒုံပြန်ပြီးလောကရဲ့လွှမ်းမိုးမှုအောက်ပြန်ရောက်တော့ဘာဖြစ်လဲဆိုတော့နှုတ်ကပတ်တော်နဲ့ stand မလုပ်လို့မရအောင်နှုတ်ကပတ်တော်နဲ့မသွားလို့မရအောင်နှုတ်ကပတ်တော်မရှိရင်စာရန်အေးစေအသားလေးသွေးဆောင်သွားတာနော်မကြည့်လေရှိမှယုံကြည်ခြင်းဖခင်ကြီးတော်မှကြာဆုံးသွားခဲ့တာလေအာဗြဟံကြီးနော်ယုံကြည်ခြင်းဖခင်ပဲဒါပေမဲ့တို့ရ resist the temptation resist the devil မာနရဲ့သွေးဆောင်မှုတွေကိုတို့တွေကစီးတားနိုင်ဖို့ခံရနိုင်ဖို့ကပြင်ဆင်ထားဖို့တော့လိုတယ် resistant အဓိကခရစ်တော်နဲ့ stand လုပ်ဖို့ပါပဲကိုယ်ခွန်အားနဲ့တော့ကိုမဖြစ်နိုင်ဘူးဝိညာဉ်တော်ကကိုပံ့ပိုးတယ်နော်ဝိညာဉ်တော်ရဲ့တရားဟာသိချင်းတရားကောအဖြစ်တရားလက်ကကောကဲတယ်ဆိုတဲ့အတိုင်းပါပဲနော်ဝိညာဉ်တော်ရဲ့ပံ့ပိုးမှုဆိုတာက resurrection power တရှိခရစ်တော်ရဲ့ထမြောက်ခြင်းတကိုးနဲ့သွားဖို့လိုတယ်အတွင်းထဲကနေဘုရားလုပ်ပြီးတာနော်အတွင်းထဲကစေတနာစိတ်နဲ့ပြုပြင်ပြီးတော့ဝိညာဉ်စန္ဒာလေးတွေဝိညာဉ်အရာကိုနော်အဖို့ခပေးခြင်းနဲ့ဘုရားနဲ့ပတ်သက်တာဦးစားပေးခြင်းနဲ့ဘုရားနဲ့ပတ်သက်ဆိုနားထောင်မယ်မပြတ်ချင်တော့နော်ဘုရားနဲ့ပတ်သက်တဲ့အရာနားထောင်ရဖို့မိတ္တဟာရဖွဲ့ဖို့မပြတ်ချင်တော့မလဲနိုင်တော့တခြားဘယ်အရာတွေဘလောကအရာဘလောက်ပဲဦးစားပေးနော်ဟိုအရေးပေါ်တွေဘလောက်ပေါ်လာနော်ဘုရားနဲ့ပတ်သက်တဲ့အရာကိုပဲဦးစားပေးခြင်းနဲ့စိတ်ကထဲရအဲ့ဘုရားတကူတော့မခံစားရရင်တော့တို့တွေဝိညာဉ်အရာမှာအိပ်ပျော်နေတယ်ရက်နေတယ်ခုနဟိုကျွန်မနဲ့သူ့ရဲ့သားကနေရာပြင်ရတယ်နော်ဒီမကောင်းတဲ့အမှုအကျင့်နေနဲ့ဆိုတော့ဟိုကောရိန္သု1:15မှာဆိုပြောတယ်လေမကောင်းသောသူတို့နဲ့ပေါင်းဖော်ခြင်းသည်
ကောင်းသောအကျင့်တလေယုံယွန်းတတ်တယ်အိပ်ပျော်တော်သူနိုးလို့ပေခြင်းမှာထားမြောက်လို့ဆိုတော့ဟလာမကောင်းတဲ့သူဆိုတဲ့အရာမှာခုနစိတ်အလိုလိုက်တဲ့အရာလေးတွေလောကီနီလန်းတွေသွားတဲ့အခါမှာမကောင်းတဲ့အရာလေးကိုလွှမ်းမှုပြီးတော့အိပ်ပျော်သွားတယ်ဝိညာဉ်အရာမှာရပ်တန့်သွားတယ် stop ဖြစ်သွားတာနော်ဝိညာဉ်အရာမှာ resurrection power မခံစားရတဲ့သဘောပါပဲဒါကြောင့်အဓိကတွေးဆောင်မှုတွေရှိတယ် resist လုပ်ဖို့လိုတယ်ဒါကြောင့်ဘုရားသခင်ဒုတိယအချက်ကလေးကတော့ဟလာchosen instruments in resurrection power ဆိုတော့ခရစ်တော်ရဲ့ရှင်ပြထားမြောက်ခြင်းတကူတက်တည်ထဲမှာဘုရားရွေးချယ်ထားတဲ့တစားဖြစ်ဖို့လက်တွေ့တို့တွေခရစ်တော်၌တည်ပြီးတော့မှဝိညာဉ်တော်ရဲ့တရားနဲ့အသက်ရှင်မှုလို့နောက်ဆုံးပိတ်ပေါ့နော် application apply လုပ်ဖို့ယာကုပ်ခန်းကြီး4အငယ်6ခွန်ဖတ်ပြီးတော့အဆုံးသတ်ရအောင်ယာကုပ်ခန်းကြီး4အငယ်6ခွန် ယာကုပ်ခန်းကြီး4ငယ်6နာခွန်ထိုဝိညာဉ်တော်သည်တာ၍များသောကျေးဇူးကိုပြုတော်မူ၏ထိုတို့နှင့်အညီကျမ်းစာလာသည်ကထောင်လာစော်ကားသောသူတို့ကိုဖျားသခင်စီတားတော်မူ၏စိတ်နှိမ်ချသောသူတို့အားဖျားကျေးဇူးပြုတော်မူ၏ဟုလာသည်ထိုကြောင့်ဖျားသခင်၏အလိုတော်တို့လိုက်ကြလော့မာနကိုစီတားကြလော့တို့ပြုလင်သူသည်တင်တို့ခံကားပြီးသွားလိမ့်မည်ဖျားသခင်အလိုတော်သို့လိုက်ကြတော့မာနကိုစီတားကြလော့တို့ပြုလင်သူသည်တင်တို့အထံကပြေးသွားလိမ့်မည် resist the devil ခုခံဖို့မာနကိုတော့တို့တွေက resist လုပ်ဖို့ပဲလိုပါတယ်နော်မာနကိုလိုက်ပြီးတော့မှရှာဖွေပြီးတော့တိုက်နေကြမလို့တို့တွေရဲ့တက်တာမှာနှုတ်ကပတ်တော်နဲ့ stand လုပ်တဲ့သူဝိညာဉ်တော်ရဲ့ပံ့ပိုးမှုမဆာမှုနဲ့ဟောတဲ့သူတယောက်ကနော်စာတန်ပြေးသွားလိမ့်မယ်ဆိုတော့စာတန်ကတ်လို့မရအောင်အလိုတော်လိုက်ကြလောဘုရားသခင်အလိုတော်တိုင်းအသက်ရှင်ရင်မာနကိုစီတာပြီးသားဖြစ်သွားမယ်ဝိညာဉ်တော်ကတော့များစွာကျေးဇူးပြုတယ်တန်ရှင်သောဝိညာဉ်တော်ရဲ့ကျေးဇူးပြုမှုနီလန်ကျွေဝရတယ်နော်ဒါကြောင့်ဝိညာဉ်တော်ကဘု து ကျေးဇူးပြုတယ်စိတ်နှိမ့်ချတဲ့သူကိုကျေးဇူးပြုတယ်ဘယ်သူကိုစီတာလဲထောင်လွှာစော်ကားတဲ့သူကိုဘုရားသခင်ကစီတာတယ်လို့ဆိုတော့စိတ်လုံးနှိမ့်ချတဲ့အတ္တတာပေါ့ဆိုဝိညာဉ်တော်ရဲ့ပူညီမဆာမှုကိုရယူတတ်တဲ့အတ္တတာရှိဖို့အရေးကြီးပါတယ်ဒီသင်ခန်းစာလေးကိုစဉ်းစားပြီးတဲ့အခါမှာလေတန်ရှင်သောဝိညာဉ်တော်ရဲ့ကုညီမဆာမှုကိုကုညီမဆာမှုနဲ့ရပ်တည်ဖို့အတွက်အတားအဆီးပါတယ်ရှိတယ်လေဒါဒီတပတ်တာမှာတို့စဉ်းစားဖို့နော်ကိုစစ်ဆေးဖို့လိုတယ်ဝိညာဉ်တော်ရဲ့ကုညီမဆာမှုနဲ့ရပ်တည်ဖို့ရန်အတွက်အတားအဆီးပေါ့နော်ပါရှိတယ်လေနောက်တစ်ခုကတော့ဟလာဒီဝိညာဉ်ရပိုင်ခွင့်ထဲမှာဒီ spiritual heritage နော်ဘုရားသခင်ပေးထားတဲ့ဝိညာဉ်ရပိုင်ခွင့်ထဲမှာဘုရားအသုံးပြုခြင်းခံရဖို့ဘုရားသုံးပါတယ်ခုနဒုစရိုက်လက်နဲ့မဖြစ်ဘဲနဲ့ဘုရားသခင်ကိုဆက်တပြီးတော့ဘုရားသခင်သုံးလို့ရတဲ့အတ္တတာဖြစ်ဖို့ရန်အတွက်ဘယ်လိုပြင်ဆင်မလဲဟို life မှာနော်ဘုရားသုံးလို့ရတဲ့အတ္တတာဒီသင်ခန်းစာလေးကိုပြန်လဲစဉ်းစားပြီးတော့ဒီမေခွန်းလေးနှစ်ခုကိုစဉ်းစားပြီးတော့မှတပတ်တာကိုတို့တွေအလိုတော်နဲ့အညီဘုရားသခင်ရဲ့ဒီပြင်ဆင်ပေးထားတဲ့ spirit heritage ဝိညာဉ်ရပိုင်ခွင့်လေးတွေကိုမိမိရစုပ်ကိုင်နိုင်ပါစေလို့အားပေးခြင်းနဲ့ဘုရားသခင်ကောင်းချီးပေးပါစေအာမင်